ားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ပြန်လည်ပြီးတော့ကြိုးပမ်းလိုက်ပါတယ်ခင်ဗျာအဲကျွန်တော်ဒီနေ့မှာကမိတ်ဆွေတို့နဲ့ကျွန်တော်စကားလေးနည်းနည်းပြောချင်တာရှိတယ်အခုလက်တလောကာလအတွင်းကျွန်တော်စီကိုဘေးရင်လာမေးတဲ့လူတော်တော်များများကအဲ့လိုကောင်းလေးကကိုယ့်ပေါ်မှာစိတ်ပေါ့နေလို့ဆိုရယ်တွေ့တယ်တော်တော်နည်းမရတယ်အဲ့လိုကိုယ့်ပေါ်မှာနည်းနည်းတန်ရုံးနေပေါ့နေပုံစံကိုဖြစ်နေတာပေါ့အိမ်တော်ကြီးမှာဆိုလို့ရှိရင်ထုတ်တူပဲကိုယ့်ရဲ့အမျိုးသားကိုယ့်ပေါ်မှာနည်းနည်းလေးအဲ့လိုစိတ်ပေါ့နေပြီးတော့မှအဲ့လိုတန်ရုံးနေမရှိတော့ပဲနည်းနည်းလေးအဲ့လိုစိတ်ကရိုင်းနေတဲ့ဆိုရယ်သဘောတရားလေးပါအဲ့လိုမျိုးသားကိုယ့်ပေါ်မှာတိတ်ကောင်းလေးနဲ့အနေနည်းတော့အဆင်ပြေတယ်။ကောင်းလေးရန်ကုန်မှာသွားရင်မှသင်္တန်းသွားတတ်တာ။အဲအပေါ်လဲရောက်တော့သူကပြောင်းနေသွားတယ်။ကျွန်မပေါ်မှာအရင်လူကြီးမဆိုင်တော့ဘူး။အဲ့လိုမျိုးကိုယ့်ရဲ့ချစ်သူရည်သားကကိုယ့်အပေါ်မှာဟိုပြောင်းနေသွားတဲ့ပုံစံဖြစ်နေပြီးတော့မှကိုယ့်ပေါ်မှာနည်းနည်းလေးဟိုချစ်တာအချစ်ပေါ့နေတဲ့ပုံစံမျိုးပေါ့နော်။အဲ့ပုံစံမျိုးလေးဖြစ်နေလို့ဆိုပြီးတော့မှဒါဘေးလာမေးရတာပြင်ရတယ်။ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့မှဒါဒီဗီဒီယိုချစ်နေတဲ့မိတ်ဆွေတွေထဲမှာလည်းဒါအဲ့လိုမျိုးအခက်အခဲလေးတွေဒါကြုံနေရတဲ့သူမျိုးတွေဒါရှီကောင်းရှိနေနိုင်တယ်ကျွန်တော်အဲ့လိုလူတွေအတွက်ကျွန်တော်ရရရလေးတစ်ခုမိတ်ဆွေတို့ကိုမျှဝေပေးသွားချင်ပါတယ်ခင်ဗျဒီနေ့ကတော့အချေးရရရလေးဖြစ်ပါတယ်ဆိုတော့ကိုမကိုဖြစ်စီမဲ့ရရရတဲတဲလုတ်ဖြစ်စီမဲ့ရရရနော်ဆိုတော့ဒီရရရလေးမျှဝေပေးပါမယ်အာရရရလေးရရရလေးရဲ့သဘောတရားကကျွန်တော်မြစ်တာပေးရတာဆိုတော့မြစ်တာပေးရတာဘောနော်ကိုကနေသူ့ကိုတကယ်တန်ဝန်ရှိတယ်တကယ်မြစ်တာရှိတယ်ဒီလိုအကြောင်းအရာလေးတွေကိုပြသဒီလိုသဘောတရားဆိုတော့ကိုယ့်ရဲ့မြစ်တာတွေကစစ်မှန်မယ်ဆိုလို့ရှိရင်သူ့အနေနဲ့အချိန်တိုင်းတာတစ်ခုကြာသွားတဲ့အခါမှာကိုယ့်ရဲ့မြစ်တာတွေကိုသိရှိပြီးတော့မှဒါကိုယ့်စီကိုလည်းဒါပြန်လာနိုင်တယ်ဘောနော်ဒါနောက်တစ်ခုကကိုယ့်ကိုလည်းပို့ပြီးမှချစ်လာနိုင်တယ်အဲ့လိုပုံစံမျိုးလေးပေါ့နော်တချို့တွေဆိုလို့ရှိရင်ရှိတယ်ဗျာယောက်ျားလေးတွေဆိုများသွားပြီးဖြစ်တတ်ကြတယ်အဲကောင်မလေးကို thank you ဆိုင်ပြီးကောင်မလေးကိုပြစ်ထားမိတယ်ကိုလုံးချင်တာတွေပဲဥသာပေးမှတုံ့နေမိတယ်အဲကောင်မလေးကတော့ကောင်းလေးကိုအရင်ချစ်ကြတယ်ပေါ့အရင်ချစ်တယ်ပေါ့နော်အဲနဲ့အချိန်နည်းကြာလာကြတော့ကောင်မလေးကအဲ့လိုဒီမခံနိုင်တော့မယ်ပေါ့နော်ကောင်းလေးကိုဖြတ်သွားဖြတ်လိုက်တယ်အဲအချိန်မှာကောင်းယောက်ျားလေးဖြစ်နေသူကအော်ပြတ်တာလားအေးပြတ်ဘူးကတော့တော့ပြဿနာမရှိဘူးအဲတလပြဿနာမရှိဘူးတလနည်းနည်းပြဿနာရှိတာပဲကောင်မလေးကအတင်းပြန်လို့ချင်းပြန်ကြိုးစားတယ်အဲ့လိုမျိုးအခြေအနေမျိုးလေးရှိတယ်ဗျာဆိုတော့ဒါကကျွန်တော်ကိုမကူဖြစ်နေမယ့်ရည်ရည်အဓိကတော့ဒီမြစ်တာပေးရတဲ့ပုံတွေပါနော်အဲ့ဆိုတော့ဒီရည်ရည်ကိုစလုပ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့အယုတ်လေးတယုတ်လိုအပ်ပါတယ်ခင်ဗျာဆိုတော့ဒီနေရာမှာအယုတ်ကိုဆိုလို့ရှိရင်မိန်းကလေးကနေပြီးမှယောက်ျားလေးကိုကျွန်တော်လုပ်မယ်ဆိုလို့ရှိရင်ယောက်ျားလေးပုံစံတန်ရှိတဲ့အယုတ်လေးတယုတ်လိုအပ်ပါတယ်မိန်းကလေးယောက်ျားလေးကနေမိန်းကလေးလုပ်မယ်ဆိုလို့ရှိရင်မိန်းကလေးပုံစံတန်ရှိတဲ့ပုံမယုတ်လေးပေါ့နော်အဲ့လိုမျိုးလေးလိုအပ်မှဖြစ်ပါတယ်အကယ်၍အယုတ်တွေဘာတွေညာတွေမရှိဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ဒီအဝိဇ္ဇာလေးတွေနဲ့ပြန်လူပုံစံလေးဖြစ်အောင်လည်းအရင်ဆုံးလုပ်လိုက်ပါတော့အဝိဇ္ဇာလေးနဲ့ထဲကိုလည်းအဝိဇ္ဇာလေးထည့်ပြီးတော့လူပုံစံဖြစ်အောင်လည်းလုပ်လိုက်ပါအဓိကတော့မိစရိုမြင်သားထင်သာရှိအောင်ပြောမယ်ဆိုဘူဒူယုတ်ပုံစံမျိုးပေါ့နော်အဲတချို့ကျော်လည်းဘူမယုတ်တွေဘာတွေဝင်လို့ရတယ်အကယ်၍ဘူမယုတ်တွေဘာတွေဝင်လို့ရတယ်ဆိုလို့ရှိရင်အဲ့ထဲမှာယောက်ျားလေးပုံစံရှိတဲ့ဘူယောက်ျားလေးပုံစံရှိတဲ့ဘာဘီယုတ်ပေါ့ယောက်ျားလေးဘာဘီယုတ်အဲအဲ့လိုပုံစံမျိုးဝင်လိုက်မယ်ဆိုလို့ရှိရင်အဆင်ပြေတယ်ဆိုတော့ကိုကိုရိုင်းကမိန်ကလေးကိုယ့်ရဲ့ချစ်သူရည်သားကိုပုံမှန်ချစ်လာအောင်ဒီရည်ရောင်လုပ်မယ်ဆိုရင်ကိုကယောက်ျားလေးရုပ်ဝင်เนาะပြီးလို့ရှိရင်အဲ့ဒီဟာကိုသူကနန်သွင်းရမှာနန်သွင်းနေဆိုတဲ့ဘောရီကတော့နန်ခွဲရနန်ခွဲပါနန်သွင်းတာပေါ့နော်အဲ့လိုမျိုးဒါကတော့ဘေးရဲ့ဘောရီဆိုပြီးဆိုတဲ့ဒါလည်းမဟုတ်ဘူးเนาะအဲ့ဆိုတော့အဲသူ့ရဲ့နာမည်ကိုတကယ်နေနေတော့ဆိုတော့ကိုယ့်ချစ်သူကြီးသားကိုယ့်ရဲ့အမျိုးသားနာမည်ကိုတကယ်နေနေလိုအပ်တယ်အဲအကယ်၍ကိုကိုရိုင်းကအဝိဇ္ဇာလေးနဲ့လူပုံစံယုံလေးလုပ်တယ်ဆိုလို့ရှိရင်အဲ့ဒီအဝိဇ္ဇာယုံလေးနေမှာပဲအဲ့လိုသူ့ရဲ့နာမည်ကိုတကယ်နေနေရေးထားတဲ့စာရွက်လေးကိုထည့်ပြီးတော့မှလုပ်လိုက်လို့ရတယ်အကယ်၍ကိုကိုရိုင်းကအဲ့လိုခုနကပြောသလိုဘီယုတ်ယောက်ျားလေးယုတ်ဒီပါတွေဝယ်နေဆိုလို့ရှိရင်ကြတော့အဲ့လိုသူ့ရဲ့နာမည်ဝိတကိနေနဲ့ဟိုအဲ့ဒီဘာဘီယုတ်မှာပြန်ရတယ်အဲ့လိုမှမကက်ချင်ဘူးဆိုလို့ရှိရင်ပတ်စပို့တက်ပုံတော့လေးကိုကက်ရတယ်ကက်ထားတယ်ကက်ထားပြီးတော့ကိုရိုင်းကကိုယ့်အိတ်ရပြန်မှာလေယုတ်ဒီပါရင်ထားရတဲ့ကောင်ညာရင်အိတ်တော့မယ်ဆိုလို့ရှိရင်ကိုနိုင်တော့အိတ်တော့နော်ငါလည်းအိတ်တော့မယ်ငါနေတော့သတိရနေတယ်အဲ့လိုလေးပြောပေးရပါဘောနော်နည်းနည်းရတရားလေးကြည့်မယ်စိတ်ကူးရင်တော့နည်းနည်းလေးကိုဆက်ပြန်ရတော့မယ်တကယ်သုံးချင်တော့တကယ်ดูရတယ်အဲ့ရတရားလေးဘာလို့ဆိုတော့ကျွန်တော်အဲ့ရမိန်းကလေးတယောက်ကိုကျွန်တော်ပေးဦးတယ်သူကလည်းအဆင်ပြေရိုက်ဖြစ်တာဆိုတော့ညာကြီးအိတ်တဲ့ခါမှာလည်းထားအိတ်မနက်ခင်းနိုးလာပြီဆိုလို့ရှိရင်ရုပ်လေးမချစ်စီလာအဲနီးကောင်းလားမနက်ခင်းနိုးပြီလားအဲလိုလေးပြောပြီးတော့ဆိုတော့အဓိကတော့ဗျာဒီနန်ခွဲပြီးတော့မှအဓိကမေတ္တာပေးရတဲ့ပုံတွေကဒီပုံစံမျိုးရည်ရည်ပါတယ်ဆိုတော့ရုပ်လေးကိုကြည့်ပြီးတော့မှနင်ဘာလုပ်နေရလဲငါဒီမနေ့ကိုသတိရနေတာနင်ကောင်းပြန်လာဆက်တယ်ပေါ့ဆက်တော်လေးပါလေလောက်ပါအောင်ငါဒီပုံလေးစောင့်မျှော်နေတာအဲဒီလိုလေးပြောပြရအောင်အဲ့လိုလေးပြောပြတာအနည်းဆုံးတော့သူက3ပတ်လောက်ပြောပြရအောင်3ပတ်လောက်ဘာလို့ကို give တိုက်ပြရလို့လဲကိုကဥမာပြန်နေမုံဝင်လာတယ်ဆိုလို့ရှိရင်အဲ့အယုတ်လေးအတွက်ပါမုံဝင်လာပြရအဲ့လိုပုံစံမျိုးသူ give ဆိုင်ရတယ်လို့ပြောတယ်နော်အဲ့ဒါဆို3ပတ်လောက်3ပတ်ဆိုတော့ကျွန်တော်တို့ဥမာလာစားလေးလုပ်တယ်ဆိုလို့ရှိရင်လာကုန်ပါတော့ဒီက21 22 23အဲ့ရလောက်ဆိုလို့ရှိရင်အဆင်ပြေပြီဒီကတော့3ပတ်လောက်လေးလုပ်လိုက်အဲ့3ပတ်လောက်လေးလုပ်ပြီးသွားလို့ရှိရင်အဲ့ကိုယ့်ချစ်သူကြီးဒါကိုယ့်အိမ်တော်ဘက်သူမကိုယ့်အမျိုးသားသူမကိုယ့်ချစ်သူကြီးဒါကပြောင်းလဲလာနေပြီတပြည်းပြည်းချင်းနေပြောင်းလဲလာနေပြီဟိုမိတ်ဆွေတို့ဒါကျွန်တော်ရဲ့ဒီလက်ရှိကျွန်တော်ပြောပြနေတဲ့ဘူယိုကြီးပဲဆိုတော့မိတ်ဆွေတို့လည်းလုံးနေမှာဟုတ်ပါဟုတ်ပါလားဆိုရင်မျိုးဝင်မျိုးတော့တွေးရ
ောင်းတွေးတာလည်းဒါပေမဲ့တကယ်လို့ကြည့်တကယ်သိတာအစီအပြီးအဲ့ဒီနေရာတော်တော်လေးလေးအစီအပြီးတော့အဓိကယုံကြည်မှုပေါ်မှာမူတည်နေအဲပြီးတော့သူကကိုကဒီမြေတာပေးတာဖြစ်တယ်တော့ကိုမြေတာတော့တည်ပြီးတော့ပြန်ချစ်လာတယ်တော့ပြန်ပြီးတော့ကိုကိုင်းဆိုင်လာတယ်တော့အဲ့ဒီပုံစံမျိုးနော်အဲဒါဆိုကိုဒီနေရာရှုံးနေတယ်ဒါချက်တရားလေးကိုလုပ်ကြည့်ဖို့တော့တိုက်တော့ပါလိမ့်ခင်ဗျာဆိုတော့ဒီနေရာလေးလာရောက်ပြီးတော့မှညောင်းပြီးရဖြစ်ပါတယ်မရှင်းတာရှင်းရင်ကွန်မန့်နဲ့မှာတစ်ချက်ရေးခဲ့ပါကျွန်တော်ပြန်ပြီးမှကွန်မန့်ကို reply ပြန်ပေးပါမယ်ခင်ဗျာအားလုံး